မင်္ဂလာပါကလေးတို့ရေဒီတစ်ပတ် lesson video လေးမှာတော့ဆရာမက ScratchJr application လေးကိုဘယ်လိုဖွင့်ပြီးတော့ project အသစ်ကလေးတွေဘယ်လို create လုပ်ရမလဲဆိုတာကိုပြောပြပေးသွားမယ်အရင်တစ်ခေါက် lesson video မှာအခုပြထားတဲ့အဆင့်ကလေးတွေအတိုင်းကလေးတို့ရဲ့ tablet ထဲကို ScratchJr application လေးကို download လုပ်ပြီးတော့ install လုပ်ခဲ့ကြတယ်ဟုတ်နောက်ဆုံးဆင့်ရောက်ရင်အခုပြထားတဲ့အတိုင်းကလေးတို့ရဲ့ tablet ပေါ်မှာဒီကြောင်းရုပ် icon လေးပေါ်နေလိမ့်မယ်အဲ့ဒီကြောင်းရုပ် icon လေးကိုကလေးတို့ရဲ့လက်ကလေးနဲ့တစ်ချက်တို့ပြီးတော့ဖွင့်လိုက်ပါဒါဆိုရင်တော့ ScratchJr application လေးကပွင့်လာပါလိမ့်မယ်အခုမြင်ရတဲ့ screen လေးစီကိုရောက်သွားလိမ့်မယ်နော်အဲ့ဒီမှာကလေးတို့ကခလုတ်ကလေးနှစ်ခုကိုတွေ့လိမ့်မယ်လိမ္မော်ရောင်အင်္ဂလိပ်နဲ့အပြရောင် question mark ကလေးကိုတွေ့လိမ့်မယ် project အသစ်ကလေးတွေ create လုပ်ဖို့အတွက်ဆိုလို့ရှိရင်เนาะကလေးတို့ကဒီလိမ္မော်ရောင်အင်္ဂလိပ်ကိုနှိပ်ရမယ်เนาะအဲ့တော့မြင်နေရတဲ့ဒီလိမ္မော်ရောင်အိမ်ပုံစံ icon လေးကိုကလေးတို့ရဲ့လက်ကလေးနဲ့တစ်ချက်တို့ပြီးတော့ဖွင့်ကြည့်ပါဖွင့်လိုက်ပြီဆိုလို့ရှိရင်เนาะအခုကလေးတို့မြင်နေရတဲ့ဒီ my project ဆိုတဲ့ဒီ screen ကိုမြင်ရလိမ့်မယ်အဲ့အောက်မှာဘာ project မှာတော့လောလောဆယ်မရှိသေးဘူးဘာဖြစ်လို့လဲဆိုတော့ကလေးတို့က project တစ်ခုမှမရှိရသေးလို့เนาะဒါပေမဲ့သူကအမှအပေါင်းလက္ခဏာလေးကိုကလေးတို့တွေ့လိမ့်မယ်အဲ့အပေါင်းလက္ခဏာလေးကဘာပြောရလဲဆိုရင်ကလေးတို့ project အသစ်ကလေး create လုပ်ရင်နှိပ်ဖို့ပါเนาะအဲ့အသစ်လုပ်မယ်ဆိုရင်အဲ့အပေါင်းလက္ခဏာလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ပြီဆိုလို့ရှိရင်တော့ကလေးတို့ project စရေးလို့ရမယ့်နေရာလေးကိုရောက်သွားပြီဆီယာမ project ထဲမှာတော့ tick လေးပေါ်နေပြီးတော့ကလေးတို့ရဲ့ tablet ပေါ်မှာကြောင်ရုပ်ကလေးပေါ်နေလိမ့်မယ်ကိစ္စမရှိဘူးเนาะဆီယာမက laptop နဲ့ရေးတာမို့လို့ tick လေးပေါ်နေတာဒါပေမဲ့ရေးပုံရေးနေရအကုန်တူတူပဲအဲ့တော့နောက် video lesson လေးမှာဆီယာမ tick လေးနဲ့ရေးပြီးတော့ကလေးတို့ကကြောင်ရုပ်ကလေးတွေနဲ့ရေးမယ် project လေးကိုတူတူဆက်ပြီးရေးကြစို့เนาะ bye bye